အားလုံးပဲမင်္ဂလာပါဗျ Rolling Record Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဗျကျွန်တော်နေနဲ့ထွေမြန်မာဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့မြန်မာနိုင်ငံအတွင်းသွားလာပြတဲ့ခီးစဉ်တွေကိုဒီကထားမျှဝေတင်ဆက်ပေးနေတာဖြစ်ပါတယ်အခုဒီနေ့မျှဝေပေးမှာကတော့ Episode 79ရဲ့ Part 2လို့ပြောလို့ရတယ်ရက်ဆောက်ဆိုတဲ့မြို့လေးရဲ့အကြောင်းနဲ့မြင်ကွင်းတွေကိုမျှဝေပြီးတော့မှာဖြစ်ပါတယ်ဒီနေရာမှာမြို့လေးလို့သုံးနှုန်းချင်းဟာတင်းငယ်တဲ့မြို့ကိုရည်ရွယ်ခြင်းမဟုတ်ဘဲနဲ့ချစ်စွဲကောင်းတဲ့မြို့ဆိုတဲ့အသုံးနှုန်းကိုယူပြီးတော့ရက်ဆောက်မြို့လေးလို့သုံးနှုန်းခဲ့ခြင်းဖြစ်ပါတယ်ဗျโอเคအခုဒါကတော့ရွှေညောင်ဘက်တောင်ကြီးဘက်ကနေလာလို့ရှိရင်ရက်ဆောက်ကိုဝင်တဲ့ဘက်ချမ်းမှာအဲ့ဒီမှာတွေ့ရတဲ့မြင်ကွင်းပါအခုဒါဘယ်ဘက်ကတော့လမ်းရဲ့ဘယ်ဘက်ချမ်းမှာတွေ့ရတဲ့မြင်ကွင်းဖြစ်ပါတယ်အခုကကျွန်တော်တို့ရက်ဆောက်မြို့တွေကိုတစ်ချက်လိုက်ကြည့်မယ်ဗျကျွန်တော်ရောက်တဲ့ချိန်ကတော့နေ့လေပိုင်းဖြစ်နေတဲ့အခါကျတော့လူကတော့အနေငယ်ကျေးပါတဲ့သဘောရှိပါတယ်ဒါကတော့ရက်ဆောက်သားတွေဆိုလို့ရှိရင်တက်ပြောက်ဖူးရမယ်ရက်ဆောက်ထက်တန်းချောင်းရဲ့မြင်ကွင်းဖြစ်ပါလေဗျဒါကဒီဘက်မှာရှိနေတဲ့ပန်းချံလေးရဲ့မြင်ကွင်းအဲ့ထက်ကိုခဏဝင်ကြည့်မယ်သူကပန်းချံနာမည်ကရတဝရီပန်းချံလို့တွေ့ရပါတယ်ရက်ဆောက်ကိုဒေတာဂန်ဒီကရတဝရီလို့ခေါ်ပါတယ်အဲရက်ဆောက်လို့ခေါ်တဲ့ရက်ကိုရှမ်းတိုင်းရင်းသားဘာသာနဲ့တော့လောက်ဆောက်လောက်ဆိုတာကဂျိုင်းအခွက်ဆောက်ကြတော့ချောင်းတာလောက်ဆောက်ဆိုတာဂျိုင်းရှူရီမြားတဲ့ဒေတာလို့ခေါ်တယ်လို့ဆိုပါတယ်ရှမ်းမသားကနေလောက်ဆောက်အရိကနေရောက်ဆောက်အရိကနေပြီးတော့ရက်ဆောက်ဖြစ်လာတယ်လို့လည်းပြောကြပါတယ်ဗျအဲ့ကြတော့အဲ့ဒီနားမှာပဲရှိနေတယ်အဲ့ဒီခုနပန်းချံရဲ့ဘေးမှာတိတ်မလန့်မကန့်မှာပဲလက်မယူဖြတ်ပြီးစီးနေတဲ့ချောင်းတစ်ချောင်းဖြစ်ပါတယ်ဗျဒီချောင်းကတော့နာမည်ကျွန်တော်တို့မသိဘူးဗျဒီတိုင်းလေးတွေ့လို့ပဲရိုက်လာလိုက်တာဟုတ်ကဲ့ဒါကတော့အဲ့ဒီကနေနည်းနည်းလေးမောင်းလိုက်တာနဲ့ကျွန်တော်တို့ we let yes ဆောက်ဆိုင်ပုတ်ပါဟိုအဲ့မှာလူတယောက်ထိုင်းနေတုံဖြစ်နေတဲ့အခါကျတော့ကျွန်တော်လည်းဖယ်ခိုင်းလို့အစမေပြန်နဲ့ဒီတိုင်းရိုက်လိုက်တာအဲ့ဒီကနေပြီးတော့အခုသွားလိုက်လို့ရှိရင်အဲ့လမ်းလေးတွေဝင်သွားရင်ဒီချောင်းကိုရောက်ပါတယ်ရက်ဆောက်သားတို့မမေ့နိုင်တဲ့ရက်ဆောက်သားတိုင်းသတိရတဲ့ရေကြီးချောင်းပါဒီချောင်းလျှောက်ကတတရရနဲ့ကျွန်တော်တို့သိတဲ့လို့ဆိုအရင်ကညနေခင်းဆိုလို့ရှိရင်လည်းဒီမှာရေစင်းချိုးကြတဲ့အုပ်ဖွဲ့လိုက်အမျိုးသားတွေရောအမျိုးသမီးတွေရောအဲ့လိုမျိုးရေစင်းချိုးကြလေးရှိတဲ့နေရာလေးပါဗျတရားကြီးကြီးလင်းလင်းလေးနဲ့အရင်တော့ကဟိုရေကြီးအိမ်ဆိုတဲ့ဟိုဟာလေး resort လိုမျိုးနားစရာအိမ်လေးတလုံးလဲဒီချောင်းရဲ့အဖျားဘက်မှာရှိတယ်ဗျအခုတော့အဲ့ဒါဖွင့်သေးလားမဖွင့်သေးလားတော့မသိဘူးဗျအရင်ကတော့အဲ့နေရာလေးလဲအတော်များများသဘောကျကျလေးရှိတဲ့နေရာလေးတခုပါဟိုမှမြင်နေတာလမ်းမကြီးပေါ်စီကြည့်ရင်ဒီလိုမျိုးမြင်ရတယ်ဗျ။ဒါကအဲ့ဒီခုနကျွန်တော်တို့အဲ့ဒီရက်ဆောက်အဲ့ဒီချောင်းလေးတဲကိုဆင်းကြည့်တဲ့နေရာရဲ့အပေါ်ဘက်လမ်းပေါ့။လမ်းကဒီလိုပုံစံမျိုးလေး။ဟိုထိပ်ကခုနဟိုလမ်းမကြီး။ Okay ။အခုကဟိုဟာကိုဆက်သွားမယ်။ရက်ဆောက်အဝင်မှာရက်ဆောက်အဝင်ဆိုတာကဘယ်ဘက်လဲဆိုတော့ပင်တယားဘက်ကနေလာရင်ရက်ဆောက်အဝင်ဘက်မှာအဲ့မှာအခြေခံတစ်ခုရှိရယ်ဒီကံမှာကျွန်တော်တို့ဒါတွေ့ရတဲ့မြင်ကွင်းလေးအတိုင်းပြန်လဲမျှဝေတာဖြစ်ပါတယ်ဗျဒီနားလေးကအေးအေးချမ်းချမ်းရှိတယ်အနားမလေးဆိုင်လေးတစ်ခုရှိတယ်အဲ့ဆိုင်လေးကိုဟိုမှာ
မြင်နေရတယ်ပြီးတော့ရင်ဒီမှာကန်နာမည်အင်ကောင်းကန်အင်ကောင်းကန်လို့လည်းတွေ့တယ်ဗျမြေပုံထဲမှာကြတော့အင်ကောင်းကန်လို့လည်းခေါ်ရတယ်ကျွန်တော်တို့ဟဲဟိုးအဝင်မှာဆိုလို့ရှိရင်အင်ကောင်းဆယ်ဆိုတာရှိတယ်ဒါကတော့အင်ကောင်းကန်အင်ကောင်းဆိုတာအင်းရဲ့ထိတ်မှာရှိနေလို့အင်ကောင်းလို့အဲ့လိုခေါ်တာလားမသိဘူးဗျအာဒီမှာကံရဲ့ပုံစံကတော့လက်တလုံးကတော့ဒီလိုပုံစံမျိုးလေးဖြစ်နေတယ်ဗျ။အော်သူကအဲ့ဒီမှာစိတ်ဝင်စားဖို့ကောင်းတာကဒီတရားလေးဒါလေးကဟိုးရေထဲအထိထွက်နေတာဗျဒါဘာလို့တဲ့တရားလေးလဲတော့မသိဘူး။ကြာပန်းကြာပင်အချို့လည်းရှိနေတယ်။အေးစင်ငါများကြတဲ့လူအချို့တွေ့ရတယ်ဒီတော့ဟိုဘက်မှာလည်းလူချို့ရှိတယ်အဲ့တော့သွားရိုက်လို့မကောင်းလို့အေးချမ်းချမ်းနေကြတာဟုတ်ပြီအခုကျွန်တော်တို့ရဆောင်မြို့တဲကိုနည်းနည်းလိုက်ကြည့်မယ်ဒါကကျွန်တော်တို့ဟိုဘက်ကနေပေါ့ဈေးနာပတ်ဝန်းကျင်အဲ့ကနေပြီးတော့ဟိုဘက်ကိုသွားကြည့်မယ်ရဆောင်ဖရာကြီးဘက်ကိုသွားကြည့်မလို့ဒါကရဆောင်ဈေးနာမှာဗျဟုတ်ပြီဒီဖျားကြီးကိုကျွန်တော်တို့တည်တာကဆူလာမုနိကုသိုလ်တော်ဖျားကြီးလို့တည်ထားပါဗျ။ဒီဖျားကြီးကနှစ်တရာကျော်တက်တန်းရှိတဲ့ဖျားဖြစ်ပါတယ်။ဖျားကြီးရဲ့ကုသိုလ်ရှင်ကတော့ရက်ဆောင်တဲ့မိုင်းပြင်းနှစ်မျိုးသားဆော့ဝါကြီးဆက်စောစိန်နဲ့မာဒေဝီခင်လေးကြီးတို့ဖြစ်တယ်လို့သိရပါတယ်။ဒီဖျားကြီးရဲ့တိရောတက်တန်းကအခု2024ဆိုလို့ရှိရင်တရာနဲ့တစ်နှစ်ရှိပြီလို့သိရပါတယ်ဗျ။ဒီဖျားကြီးကကျွန်တော်တို့အပေါ်တော့တက်မဖူးဖြစ်တော့တာနဲ့အောက်ကနေပဲလှမ်းပြီးဖူးမြော်ပြပါတယ်ဗျ။ကျွန်တော်ပြီးတော့အဲ့ဒီကနေပြန်ပြီးတော့ထွက်လာခဲ့ပါပြီ။ရဆောင်မြို့နယ်ကရှမ်းပြည်တောင်ပိုင်းမှာရှိတဲ့နယ်တနေဖြစ်ပါတယ်မြောက်ဘက်မှာမြင့်ငယ်မြစ်သုံးဖုံနတ်မတူမြစ်ကနယ်မိတ်ဖြစ်တမတ်ပိုင်းချပြီးတော့တီဘောနယ်ရှိဘက်မှာမိုင်းကင်နယ်လဲချတောင်ဘက်မှာညောင်ရွှေအနောက်ဘက်မှာရွာငံနယ်ဘော်နယ်တို့ရှိကြပါတယ်ရဆောင်နယ်ကတောင်ထူတက်ပါတယ်တောင်ထဲမြောက်တန်းရရှိတဲ့တောင်တန်းတွေကြားမှာကျေပြန့်တဲ့ခြံဝင်းတွေရှိပါတယ်ထင်ရှားတဲ့မြစ်တွေကဇော်ကြီးမြစ်နဲ့နတ်လန်မြစ်ဖြစ်ပါတယ်နတ်လန်နဲ့သူ့ရဲ့လက်တက်ဖြစ်တဲ့နတ်အဲ့မြစ်တို့ကအရှင်းမြောက်တောင်ဇုံးမှာနတ်မတူမြစ်တဲကိုစီးဝင်သွားပါတယ်။ကျွန်းတော်တွေကဒီဒေသရဲ့ပေသုံးတောင်အောင်နေနဲ့နယ်ရဲ့မြောက်ပိုင်းမှာတွေ့ရပြီးတော့တောင်မြင်ပိုင်းနေမှာတော့ထီယူတော်နဲ့ဗတိချဒေါ်တွေရှိပါတယ်။ရန်ဆောင်မြို့ဒေသကမိုးချိန်လက်မှတ်90လောက်ရှိပြီးတော့တောင်မြင်ပိုင်းဒေသကအဒီတဲ့မိုးချိန်ပိုများပါတယ်။ရန်ဆောင်နယ်ကအရင်တော့ကညောင်ချွေနယ်ထဲမှာအပါဝင်ဖြစ်ပြီးတော့နောင်တော့မျိုးစားအုပ်ချုပ်ရတဲ့တီးကြားနယ်ဖြစ်ပါတယ်။မင်းတို့မီဒီယာကြီးလက်ထက်မှာရန်ဆောင်နယ်ကိုလဲချစော်ဘွားလက်အောက်ခံဖြစ်ထားပြီးအမတ်တွေကစော်ဘွားကိုသာနယ်ကိုအုပ်ချုပ်ပါတယ်။တက်ဂရစ် 1228 မှာတော့ညောင်ရွှေစော်ဝါရဲ့မြေတော်သူဆက်ဝိုင်းကမင်းတို့မတရားရဲ့ခွင့်ပြုတော်မူချက်အရစော်ဝါဘွဲခံပြီးရဲဆောင်တွေကိုအုပ်ချုပ်ခဲ့ပါတယ်။အဲဒီလိုနဲ့စော်ဝါကြီးဆက်ခွန်စာလက်ထက်မှာတော့စော်ဝါအစလို့စော်ဝါဆက်နေရှင်ဖြစ်အုပ်ချုပ်ခဲ့ကြပါတယ်။အဲဒီလိုနဲ့စော်ဝါကြီးဆက်ခွန်စာလက်ထက်ရောက်တဲ့အချိန်ကျတော့အခြားနေရှင်စော်ဝါတွေနဲ့ဤသူပဲ1959ဧပြီ29မှာချက်ပြီးနဲ့အစိုးရလက်ကိုအာဏာလွှဲအပ်ခဲ့ပါတယ်။ဒီဟာကလေဟော်လို့ကျွန်တော်တို့ထင်တယ်ဗျဒီဝင်းကြီးကလေအဲဟိုတခြားတိနေလို့ရှိရင်တော့ကျွန်တော်တို့ပြောပြပါအောင်ဗျကျွန်တော်တို့အဲ့ဒါအဲ့ဒီနားမှာရင်ဟော်ဟောင်းရှိတဲ့နေရာလို့ထင်လို့ဗျဒီချံဝင်းကြီးကလေရဆောင်နယ်ကရုံးဆိုင်တဲ့မြို့ကသူကဂုံးပေါ်မှာရှိတာရင်ကနေရှင်ဆွားရဲ့ဟော်နှန်းရှိတာတောင်ကုန်းပက်လေကိုမြို့ကတည်ထားတာလို့သိရပါတယ်အဲဒီနေရာကဆူလာမနီကုသိုလ်တော်ဖျားကြီးသူကရဆောင်မြို့ရှေးကြဆုံး250တက်တန်းရှိတဲ့ရွှေဦးမင်းစီဒီကြောင်လင်ဖျားနဲ့တွဲရရှိနေတဲ့ခုံးလေးပေါ့ခုနကတော့လေကျွန်တော်တို့အချို့သောမြင်ကွင်းတွေကိုမျှဝေတဲ့နေရာမှာလေဥပမာပြည့်လဲစရာပက်စရာတွေရှိလို့ရှိရင်ကြတော့ဒါကကျွန်တော်တို့အခြားဒေသကနေလည်းလဲပတ်မဲ့လူတွေအတွက်ထောက်ပံ့ဖြစ်စေဖို့သို့မဟုတ်မလဲပတ်နိုင်တဲ့သူတွေအနေနဲ့လည်းဒီကနေ့တဆင့်ကြည့်ရှုခံစားဖို့ဒီလိုမျိုးမျှဝေပေးခြင်းဖြစ်ပါတယ်သို့တော်အချို့သောမြင်ကွင်းတွေကကြတော့လေကို့ဒေတာကနေပြီးတော့ကိုမွေးဖွားရဒေတာကိုနေထိုင်ခဲ့ရဒေတာကိုပတ်သက်ခဲ့ရဒေတာကနေပြီးတော့အခြားသောဝေးလံတဲ့ဒေတာတွေကိုအကြောင်းကြောင်းကြောင့်ကြာမြင့်စွာရောက်ရှိနေကြတဲ့သူတွေအနေနဲ့လည်းကို့မြို့လေးကိုကိုပတ်သက်ခဲ့မှုတဲ့နေရာလေးကိုအပြန်လဲမြင်တွေ့ခွင့်ရနိုင်အောင်မျှဝေပေးခြင်းဖြစ်ပါတယ်ဗျဒါ
ာလဲဈေးနှပတ်ချလေးလေးပဲအခုနောက်တော့ကလည်းဈေးနှပတ်ချလေးတစ်ချက်ဈေးတဲ့တော့ကျွန်တော်မဝင်ပြတော့ဘူးပြအောင်နောက်ပြီးတော့လေကျွန်တော်တို့ရက်ဆောင်နဲ့ပတ်သက်လို့မျှဝေခဲ့ပူတာလေးရှိပါတယ်ဗျမျှဝေခဲ့ပူတာလေးတွေအဲ့ဒါတွေကိုဒီ description မှာကျွန်တော်တို့ link လေးတွေထိုးပေးထားပါမယ်ဗျတစ်ဆက်တည်းကြည့်ချင်လို့ရှိရင်ရက်ဆောင်နဲ့ပတ်သက်ပြီးကြည့်လို့ရအောင်ပါဗျဒါကတော့ရက်ဆောက်ကမြို့လေလမ်းမကြီးလို့ပြောရမှာပေါ့ရက်ဆောက်ကစီကားတယ်ဗျသူကတောင်နဲ့မြောက်နဲ့ကြားကိုဆက်ဆက်ပြီးတဲ့နေရာတစ်ခုလည်းဖြစ်နေတဲ့အခါကျတော့တာမန်ချင်းနေမှာဆိုလို့ရှိရင်တော့ပို့ပြီးတော့စီကားတဲ့နေရာပေါ့ခီးသွာခီးလာတွေနဲ့သွားရောက်ကြလေးရှိတဲ့နေရာမျိုးဖြစ်ပါတယ်ဗျဘာသာတူထိုက်တဲ့လိုပဲဗန်နေလည်းရှိတယ်။ဆေးရုံဆေးကန်းရှိတယ်။ပြီးတော့စားတောက်ဆိုင်နေရှိတယ်ဆိုတော့တော်တော်များများတော့လည်းသူအဆင်ပြေပါတယ်ဗျ။သွားလို့လာလို့လည်းကောင်းပါတယ်။ပြောင်းလို့လမ်းမကြီးနဲ့လည်းအများကြီးအဝေးကြီးမသွားရတဲ့နေရာမှာရှိနေတာပါ။ဒါကအခုနောက် we love yourself ။ဟုတ်ကဲ့အခုကျွန်တော်တို့ဒီပိုင်းမှာတော့ဒီမြနဲ့ပဲရှင်းနေပြပါဗျာနောက်ပိုင်းမှာတော့ကျွန်တော်တို့ရက်ဆောက်ကနေပြီးတော့ဖြီအောင်စုလမ်းမကြီးပေါ်ရွှေညာဘက်ကိုပြန်ပြီးထွက်မဲ့အပိုင်းကိုမျှဝေပြေးมาဖြစ်ပါတယ်ဗျအခုလိုကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဗျ